တရင်ကျလာပြီနဲ့မနက်ပိုင်းကစက်ခမီးရေးလေဖျားမှာရှင်ဥပကုဒ္ဒမတိဆွန်းဦးမျောပြီးအဘိဓမ္မာကာရိုနီကိုကျင်းပတဲ့ရေးလေဖျားတစုကိုရွှေနာခွက်သင်္ကန်းကတ်လူမှုပါဝင်ဗုဒ္ဓပူဇနီယပွဲတော်ကိုနည်းနည်းရဲမှဖျားဘူးတွေနဲ့စီကားတိုက်မြိုက်စွာကျင်းပခဲ့ပါတယ်။အရင်နှစ်များကစင်လာတိုင်းတရင်ကျလာပြီနဲ့နက်စောစောမှာမော်ရမြန်ခရိုင်ဝင်းကျင်ဒေသခံနေနဲ့အနည်းနဲ့ရဲရဲမှဖျားဘူးဧည့်သည်တွေဟာရှင်ဥပကုဒ္ဒမတိကိုရည်စူးပြီးတော့ဆွန်းဦးမျောကဆူတောင်းမှုတွေပြုလုပ်ခဲ့ကြပါတယ်။အဲဒီနောက်နည်းနည်း6နိုင်မှာတော့တီတီရန္နာခမ်းမမှာမြို့နယ်တန်ခါနိုင်ကဆရာတော်များကအဘိဓမ္မာကာရိုနီကိုဆက်လက်ကျင်းပခဲ့ပြီးမွန်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဒေါက်တင်ဤအစိုးရအဖွဲ့ဝင်ဝန်ကြီးဗိုလ်မှူးကြီးဝင်းနိုင်ဦးဝန်ကြီးဦးထွန်းတေဝန်ကြီးစောအောင်မြင့်ခိုင်ဝန်ကြီးနန်းဆန်ဝင့်ခိုင်ဥပဒေချုပ်ဒေါ်အေးအေးမိုးတို့ကတက်ရောက်ကအေးအေးတာမန္တလေးကျောင်းထိုက်ဆရာတော်ကအဘိဓမ္မာနေ့ကျင်းပခြင်းကြောင်းရင်းကိုရှင်းလင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့နနက်9နာရီကျော်မှာတော့ရေးလေဖျားကိုသုံးပတ်ပတ်ပူဇော်ပြီးတော့ရွှေသင်္ကန်းအနာကွတ်တော်ကိုမက်ကင်၈ပါးတောက်ကြတောက်ရုပ်ပွားတော်ကိုဆက်ကပ်ခဲ့ပါတယ်။ကြက်ခမီးရေးလေဖျားဗုဒ္ဓပူဇနီယပွဲတော်ကိုသတင်းကျလာပြေကျော်9နာရီပြည့်လို့မှာဖြစ်ပြီးဗလာဇပွဲ60ထားမြန်မာလက်ဝဲပွဲဘောလုံးပွဲတွေထည့်သွင်းကျင်းပမှာဖြစ်ကတန်ဃာတော်တွေနဲ့အပရိသတ်တွေကိုတော့စရုစီတာလေးရဲ့ကျွေးမှုမယ်လို့ကောဘကဖွဲ့ကနေသိရပါတယ်။